မင်္ဂလာပါခင်ဗျာကျွန်တော်ကတော့အာဟာရဆရာဝန်ထောက်ရညီချုပ်ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်အဓိကထားပြောချင်တာကတော့အဝါလုံချင်းနဲ့ပတ်သက်တဲ့ဆိုးကျိုးတွေနဲ့ဒီအဝါလုံချင်းပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲဆိုတာကိုရှင်းပြပေးချင်ပါတယ်နံပါတ်1အနေနဲ့ကျွန်တော်အဝါလုံချင်းနဲ့ပတ်သက်တဲ့ဆိုးကျိုးတွေကဘာဖြစ်လာနိုင်လဲဆိုတော့အခုဆိုရင်စီးကျိုးရောဂါတွေဖြစ်လာနိုင်တယ်နှလုံးသွေးကြောချင်းရောဂါတွေဖြစ်လာနိုင်တယ်ပြီးနောက်ပိုင်းမှာအဆိုးဆုံးဘာတွေဖြစ်လာနိုင်လဲဆိုရင်ဒီလေဖြတ်လေငန်ရောဂါအထိပါဖြစ်လာနိုင်ပါတယ်အဆိုးဆုံးကတော့ကျွန်တော်တို့ရဲ့အဝါလုံနဲ့ညီမှာပြဿနာတစ်ခုကတော့ကင်ဆာရောဂါတွေဖြစ်လာနိုင်တာပါကင်ဆာအနေနဲ့ဆိုရင်တော့တရားဆိုရင်အများဆုံးဖြစ်များတာတော့ဥမာကြီးကင်ဆာဖြစ်လာမယ်ပြီးနောက်တစ်ခုကကျတော့အမျိုးသမီးတွေမှာဆိုရင်တော့ရင်သားကင်ဆာနဲ့သရင်ကင်ဆာတွေအထိပါဖြစ်လာနိုင်ပါတယ်တခြားသောကင်ဆာတွေလည်းဖြစ်ဖို့ chance ကအများများလာပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီအခုဒီမျက်မှောက်ခေတ်မှာဒီဝါလာတာကိုဘယ်လိုမျိုးသတ်မှတ်လာလဲဆိုတော့ယောဂါတစ်ခုအနေနဲ့သတ်မှတ်လာကြပါတယ်အဲဒါကြောင့်မို့ဝါလာသည်ဒီအလှပရေးရာအတွက်ကိုကျန်းမာရေးအတွက်ကိုကျွန်တော်တို့ကဒီအဝါလုံချင်းပြဿနာကိုဖြေရှင်းပေးဖို့လိုလာပါတယ်ဆိုတော့နံပါတ်1အနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီအဝါလုံနဲ့ပြဿနာဖြေရှင်းဖို့အတွက်ဆိုရင်နံပါတ်1ကတော့ဒီ nutrition ပေါ့နော် diet plan diet နဲ့တွားပြီးတော့ချပြဖို့လိုပါတယ်နံပါတ်1 diet နဲ့ချတဲ့အချိန်မှာလည်းသက်ဆိုင်ရာဒီအထူးကုဆရာဝန်တွေသက်ဆိုင်ကျောင်းပညာရှင်တွေနဲ့သေချာစနစ်တကျတိုင်ပင်ပြီးတော့မှသာလဲဘယ်လိုမျိုးစားသင့်တယ်တနေ့ကိုကယ်လိုရီဘယ်လောက်စားရမလဲအသားဘယ်လောက်စားရမလဲအဆီဓာတ်ဘယ်လောက်စားရမလဲပြီးရင်ဒီကစီဓာတ်လို့ခေါ်တဲ့တခြားဓာတ်ကောင်ဘယ်လောက်ထိစားသင့်လဲဆိုတော့သေချာတော့ချက်ပြီးတော့စားသင့်ပါတယ်ဒီအပြင်ခုနောက်ပိုင်းမှာခင်မီတိုးတက်လာတာနဲ့အများကျွန်တော်တွေကဒီနီးမျိုးစုံတွေကနေပြီးတော့လဲဟိုအဆီချနေတွေပေါ်လာပါတယ်အဲ့ဒီမှာကျွန်တော်တွေဒီဝေးချတဲ့နေရာမှာခက်ခဲတဲ့ဓာတ်တစ်ခုရှိပါတယ်ဘာလဲဆိုတော့အတက်ကတော့ဘိုက်မရှင်ရဲ့အဆီကိုဖျော်ဖို့ကိစ္စပါ။ဆိုတော့ဘိုက်မရှင်ရဲ့အစီအကိုကျွန်တော်ဖြတ်ဖို့ကြတော့ဒီ nutrition ကလည်းလိုအပ်တယ်တစ်ဖက်ကဘာလဲလိုရလဲဆိုတော့ exercise လည်းလိုအပ်တယ်။ဒီအပြင်ခုနောက်ပိုင်းမှာဒီအလှပရေးရာဒီလုပ်ငန်းဆောင်တာတွေကလည်းတိုးတက်လာတာနဲ့အမျှဘာတွေလုပ်လာနိုင်လဲဆိုတော့ကျွန်တော်တွေဒီ cryo lipolysis လို့ခေါ်တဲ့ဒီ aid line ပြီးပြီးတော့ဒီအစီဖြော်တာပေါ့နော်အဲ့ဒါလေးလည်းလုပ်လာကြတယ်နောက်တစ်ခုကတော့ fat dissolve injection လို့ခေါ်တဲ့ဒီ bike ကိုဒီဆေးထိုးပြီးတော့ဒီအစီဖြော်တဲ့ဒီလေးလည်းပေါ်လာတယ်ပေါ့နော်နောက်တစ်ခုအနေနဲ့ဆိုရင်တော့ high intensity focus ultrasound လို့ခေါ်တဲ့သူအရန်ဝါတဲ့လူတွေဝေးချလိုက်တဲ့အချိန်မှာအသားတွေပျော့ပြေးပြေးကြီးတွေဖြစ်လာတာတွေကိုဒီပြန်ပြီးတော့တင်းရင်းလအောင်လုပ်ပြီးရဲ့ဤပညာတွေလည်းအများကြီးပေါ်လာပါတယ်အဲ့လိုမျိုးဤပညာတွေနဲ့ရောဒီဘက်ကdiet เนี่ยโอป้องเสร็จပြီးလုပ်ပေးမယ်ဆိုရင်တော့ကျွန်တော်တို့ဒီပိန်သွားတဲ့ချိန်မှာတော်တော်လေးရလေးဖြစ်သွားတယ်အပြင် bike ကပါချက်ပြီးတော့ဒီအသားတွေတွဲတာတွေလည်းမဖြစ်စေတော့ပါဘူးဒီအပြင်နောက်ထပ်လိုအပ်တဲ့အချက်တစ်ခုကတော့ကျွန်တော်တို့ကဒီ nutrition အပြင်ဒီအလှပ cosmetic ပါပေါင်းထားတဲ့အပြင်လိုအပ်တဲ့အချက်လေးတစ်ခုကတော့ကျွန်တော်တို့ဒီ gym ပေါ့နော် gym နေနဲ့လည်းချိတ်ဆက်ပြီးတော့လုပ်ဖို့လည်းစီစဉ်လေးရှိပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီ weight chart နဲ့ပတ်သက်တဲ့အချိန်မှာထောက်တိုင်နှစ်ခုဖြစ်တဲ့ nutrition နဲ့ dietနော် nutrition ဘက်ကဆိုရင်ကျွန်တော်တို့ diet နဲ့သွားမယ်ပြီးတော့ exercise ဘက်ကနေပြီးတော့ခြင်ကနေပြီး exercise တွေနဲ့သွားမယ်ဆိုရင်အဲ့ဒါလည်းနှစ်ခုပေါင်းမယ်ပြီးတော့မှတွဲလာတဲ့အသားရည်တွေပြီးတော့ကြက်ရှိနေတဲ့ bike ခောက်တဲ့အစီတွေကိုကျွန်တော်ဖြော်ပေးဖို့အတွက်ကြတော့ခုနကျွန်တော်ပြောခဲ့တဲ့နီလန်လေး၃ခုနဲ့လုပ်ပေးမယ်ဆိုရင်တော့ဒါကျွန်တော်တို့ဒီ weight chart နေမှာအကျဉ်းချက်မှမှာနဲ့ weight chart ပြီးပြီးတာဖြစ်ပါလိမ့်မယ်အခုကျွန်တော်ပြောခဲ့တဲ့ဝန်ဆောင်မှုတွေဖြစ်တဲ့အာဟာရဆရာဝန်နဲ့ဆွေးနွေးတိုင်ပင်တာတွေပြီးအလှပရေးရာဆရာဝန်တွေနဲ့ကုသမှုခံယူတာတွေစတဲ့ဝန်ဆောင်မှုတွေကိုကျွန်တော်တို့ beauty app ဒီအလှပရေးရာဆေးကနေမှာရရှိနိုင်ပါတယ်